ပယ်ထန်လာတဲ့မုတ်တုံမိုးကြောင့်ရေကြီးရေလျှံမှုကိုခံစားနေရတဲ့ဗီယက်နမ်နိုင်ငံမြောက်ပိုင်းမှာလူ9ယောက်သေဆုံးပြီး28ယောက်ပျောက်ဆုံးနေပါတယ်။တဘာဝဘေးရန်နဲ့ဆိုင်ရာအရာရှိလူသွန်အိုင်းကရန်ဘိုခရိုင်ဟာအဆိုးရဆုံးရေကြီးတံကိုကြုံခဲ့ရပြီးချာတာဘရိနေတုံကလူ2ယောက်သေခဲ့ပြီး73ယောက်ကျော်ပျောက်ဆုံးခဲ့တယ်လို့ဆိုပါတယ်။ trong đó tài sản của nhân dân thiệt hại khoảng 50 tỷ đồng. Trước hết là chúng tôi tập trung vào cái việc huy động các cái lực lượng và phương tiện để tìm kiếm အခုချိန်မှာတော့ကျွန်တော်တို့ဦးစားပေးလောက်ရမှာကကယ်ဆယ်ရေးတပ်ဖွဲ့တွေကိုဆေလွတ်ပြီးကြောက်နေသူတွေကိုရှာဖို့ပါပဲ။ရေကြီးတဲ့ခံနေရတဲ့မိသားစုတွေကိုကူညီထောက်ပံ့ဖို့လုပ်သွားပါမယ်။ကျွန်တော်တို့ကျန်းမာရေးလုပ်သားတွေလည်းထိခိုက်ဒဏ်ရာရသူတွေကိုစောင့်ရှောက်နေပါပြီ။ဘတ်စီ၊ EC ပါ thuốc men để cứu chữa những người bị ဆိုရတပ်ဖွဲ့ဝင်အင်အား900လောက်ဟာပျောက်ဆုံးနေသူတွေကိုရှာဖွေနေကြပြီးစုံလနဲ့လိုင်ချူးခရိုင်တွေကအခြားထိခိုက်ပျက်စီးမှုတွေလည်းရှိနေတယ်လို့သိရပါတယ်။ဒုတိယဝန်ကြီးချုပ်ထရင်ဒင်တောင်ဟာကျေစည်ရေးလုပ်ငန်းတွေကိုတိုက်ရိုက်ဦးစီးလုပ်ကိုင်နေပါတယ်။ VN ဟာရေကြီးမှုနဲ့မုန်တိုင်းတန်တွေအများလို့ခံရလေရှိပြီးနှစ်စဉ်လူရာနဲ့ချီတေဆုံးမှုတွေကိုရင်ဆိုင်ရလေရှိပါတယ်။